ကျွန်မနာမည်က Miss Stella ပါကျွန်မဟိုဟာ Super မြန်မာကြီးမှုကျင်းပတဲ့ Miss 2023 Miss ပြိုင်ပွဲမှာကျွန်မသတ်ဝင်တာဆိုရှင်ပါရှင် IIS ကနေပြီးတော့ကြီးမှုကျင်းပတဲ့ဒီ Glow and Mo ဈေးရောင်းပွဲတော်လေးမှာပေါ့နော်သူတို့ကဖိတ်ခေါ်တဲ့အတွက်ကျွန်မဈေးဝင်ရင်းနဲ့ပေါ့ဒီပွဲကိုလေးလိုင်းနဲ့အလှပရေးရာတွေမှာလေးလိုင်းနဲ့ကျွန်မလာရောက်ခဲ့တာဖြစ်ပါတယ်ဒီချိန်မှာပေါ့အခုဈေးရောင်းပွဲတော်ကျင်းပနေတဲ့အချိန်မှာအာဈေးဝယ်တဲ့လူတွေနဲ့ customer တွေအနေနဲ့လာရောက်ဝယ်ယူတဲ့အချိန်မှာဆိုသူတို့က discount တွေချထားတဲ့အတွက်ဒီချိန်မှာဝယ်ရင်အားလုံးအတွက်ပို့ပြီးတော့အဆင်ပြေတယ်လို့ကျွန်မအထင်မြင်မိပါတယ် Jersey City ရဲ့ main promotion area မှာပြုလုပ်ကျင်းပနေပါတယ်18ရက်နေ့ပြီးတော့23ရက်နေ့ထိအဲ9ရက်ပေါ့နော်ကျင်းပပြုလုပ်မှာဖြစ်ပါတယ်ကျမကကြတော့ဒီအလှပရေးရာ product တွေပို့ပြီးတော့စိတ်ဝင်စားပါတယ်ရှင့် Miss ပွဲတွေမှာဆိုရင်ကျမကကြတော့ဟိုပါပေါ့ single မားသားတယောက်ဖြစ်တဲ့အတွက်ပေါ့နော်ဒီ Miss ပွဲတွေမှာကျမကဒီအိမ်တော်ရှင်အမျိုးသမီးတယောက်ကပေါ့နော်ဒီဘလို့အတိုင်းတာအထီးပဲဘလို့အတိုင်းတာအထီးကျမတို့ကလုံနိုင်နေဆိုတဲ့ပေါ့နော်ကိုကိုရဲ့အည်သွေးလေးတို့ဖော်ထုတ်ချင်လို့ကျမ Miss ပွဲတွေမှာဝင်ရောက်ရှင်ပြိုင်ခဲ့ခြင်းဖြစ်ပါတယ်ကျမကကြတော့ဓာတ်ပုံမှာဆိုရင်ဖိုတိုမှာဆိုကျမပထမဆုံးရောက်ခဲ့ပါတယ်ကျမကချင်းနဲ့ရှမ်းနဲ့စားထားတာပါရှင်ကျမတို့အိမ်တော်ရှင်မျိုးသမီးတွေကပေါ့နော်ကိုယ်အသက်အရွယ်ဘယ်အရွယ်ထိရောက်ဘယ်အရွယ်ပဲရောက်နေပါစေပေါ့ကျမတို့အဲခလေးအမေတွေဖြစ်တဲ့အတွက်ကိုစိတ်တက်ကြဆရာလည်းမလိုပါဘူးအိမ်တော်ရှင်ဖြစ်နေတဲ့အတွက်လည်းကျမတို့တွေကအားငယ်ဆရာလည်းမလိုပါဘူးကျမတို့ကဘယ်နေရာဘယ်ကဏ္ဍတွေမှာကျမတို့အနေနဲ့ပေါ့နော်စွမ်းစမ်းတမန်လုံနိုင်နေဆိုတာလေးတို့ကျမကပြချင်တဲ့အတွက်ဒီအိမ်တော်ရှင်ပေါ့နော် Miss ပြိုင်ပွဲတွေမှာကျမဝင်ရောက်ရှင်ပြိုင်ခဲ့ခြင်းဖြစ်ပါတယ်အခက်ခဲတော့အများကြီးရှိပါတယ်ရှင်ကျမကျတော့အခုခလေးတွေတစ်ဖက်နဲ့စီးပွားရေးလည်းကျမကိုယ်တိုင် UCP လုပ်ခဲ့ရတယ်ပေါ့နော်ခလေးနှစ်ယောက်ကိုလည်းကျမလက်ရှိမှာကျမခလေးနှစ်ယောက်ကိုလည်းထိန်းချောင်းပြီးမှစီးပွားရေးကိုကိုယ်တိုင် UCP လုပ်ရတာဖြစ်တဲ့အခက်ခဲတော့မျိုးမျိုးရှိပါတယ်ရှင်ကျမတို့မျိုးသမီးတွေကပေါ့နော်အရွယ်သုံးပါးမြေကျမကြီးကိုတော့လိုက်စားရမယ်လို့ကျမကတော့ယုံကြည်ပါတယ်ကျမတို့ကကျမ်းမာမကိုယ်ချစ်တဲ့မိသားစုတွေကိုကောင်းမွန်စွာထိန်းသိမ်းစောင့်ရှောက်နိုင်မှာဖြစ်တဲ့အတွက်ကျမတို့ကျမကြီးကိုတော့အလေးထားပြီးတော့ဆောင်ရွက်တင်တယ်လို့ထင်ပါတယ်ရှင်ကျမကြီးနဲ့ပတ်သက်ပြီးတော့ရေကူးတာတို့ကျမဒီဂျင်ဆော့တာတို့ယောဂကျင့်တာတို့ကျမအဲ့ဒါတွေကိုတက်လက်စီလုပ်ပါတယ်ရှင်ကျမအရင်တော့ဆိုပေါင်ကျင်ပေါ့နော်တယောက်80ကျော်တဲ့အထိကိုဟိုတက်ခဲ့တယ်ပေါ့နော်အခုအချိန်မှာကျမရေကူးတယ်ဒီလေ့ကျင့်ခန်းတွေလုပ်တဲ့အချိန်မှာပေါင်ချင်ရ135အလောက်အထိကိုရှော့ချနိုင်တဲ့အထိကျမ်းမာလာတယ်ပေါ့နော်ကျမတန်တန်မာမာအဲပေါ့ပေါ့ပါပါနဲ့ကျမလှုပ်ရှားလာနိုင်ပါတယ်ရှင်ကျမအဲဝေးချပြီးတဲ့အချိန်မှာပေါ့နော်ဝေးချပြီးတဲ့အချိန်မှာကိုယ့်ကိုယ်ကိုပို့ပြီးတော့ယုံကြည်မှုပိုရှိလာပါတယ်ရှင်အဲဒီလိုလူကြသူကြတွေမှာသွားတဲ့အချိန်အရင်တော့ကကျမအယံဝါတော့ကြပေါ့နော်အဝိစားဝိတဲ့အချိန်မှာလဲဟိုဟာလဲငါနဲ့မလိုက်ဘူးထင်တယ်ဒီဟာလဲငါနဲ့မလိုက်ဘူးထင်တယ်ဆိုတော့အဲ့ဒီပေါ့နော် depression လေးကိုအများနဲ့ဝင်တာပေါ့အခုကျမဝေးချော့ပြီးတဲ့နောက်ပိုင်းမှာကျတော့အော်ငါဘာလေးကိုဝိဝိပေါ့နော်ငါကျမအခုအသက်40ကျော်သားကြီးဒါပေမဲ့ဘာလို့ပဲဝိဝိပေါ့နော်ကျမနည်းနည်းပို့ပြီးတော့စမက်ကြလာတယ်လို့ထင်ပါတယ်ကို confidence ပိုရှိလာပါတယ်ရှင်အဲ့လိုတော့မသွားရတာတော့မဟုတ်ဘူးရှင်အဝိစားဝိတဲ့အချိန်မှာနည်းနည်းဟွာဖြစ်တာပေါ့နော်ကျမဘာဝိလိုက်ပြီးဆိုရင်အဲဟိုအစီထွက်နေတာရအခောက်ထွက်နေတာတွေအဲ့ဒါတွေကကျမအတွက်ကောနည်းနည်း pressure များတယ်ပေါ့နော် pressure ပိုရှိတယ်အဓိကကျမဒီ miss မြန်မာဝင်ပြိုင်လိုက်တဲ့အချိန်မှာကျမဖန်အမ်မျိုးရဲ့ကိုစားပြုမေရခဲ့ပါတယ်အဲ့ဒီရတဲ့အချိန်မှာငါ miss တယောက်ဖြစ်သွားပြီအဲဒီလိုမျိုးပေါ့ဟိုမလမပဝတ်တုတ်ကြီးတော့ဘယ်လိုမှအဆင်မပြေဘူးပေါ့နော်ကျမဒီ body ဘိုင်းမှာကျမတော်တော် train ရမယ်ဆိုပြီးတော့အဲ့ဒီရဲ့ဟိုအသည့်စိတ်လေးဝင်လာတဲ့အချိန်မှာကျမပို့ပြီးတော့ပေါ့နော်ဒီကျမကြီးနဲ့ပတ်သက်ပြီးပို့လုပ်ခဲ့တယ်ရေကူးတာတို့ဂျင်ဆော့တာတို့ယောဂကျင့်တာတို့အဲ့ဒါတွေမှာပို့ပြီးလိုက်စားလာပဲကလေးတွေကိုလည်းကျမအချိန်ပေးတယ်သူ့အချိန်နဲ့သူလုပ်ပါတယ်ရှင်ကျမအလုံးလုံးတဲ့ချိန်ဆိုအလုံးလုံးတယ်သားသမီးတွေကိုထိန်းချောင်းတဲ့ချိန်မှာသူတို့ကိုလုပ်ပေးရမယ့်ခံစားရတဲ့အကုန်လုံးသူ့အချိန်နဲ့အချိန်စရာလေးနဲ့တိတိကျကျလုပ်ပါတယ်လာပါနဲ့ကျမကြီးကတော့ဟုတ်ကဲ့ဆက်ဆက်မှုရှိပါတယ်ရှင်ဆက်ဆက်မှုရှိတယ်ကျမတို့ကျမ်းမာမှာဒီလှပတယ်ဆိုတာကျမ်းမာမှာလှပနိုင်တာပါတကယ်လို့မှလူတစ်ယောက်ကမကျမ်းမာဘူးဆိုရင်ဘလို့ပဲအလှတွေပြင်ပြင် cosmetic ဘလောက်ကောင်းတဲ့ဟာပဲတုံးတုံးအဆင်ပြေဖို့ကတော့တိတ်ပြီးတော့မဖြစ်နိုင်ဘူးပေါ့နော်ကျမ်းမာမှာကိုကကိုကျမ်းမာလာမယ်ကိုယုံကြည်မှုရှိလာမယ်အဲ့ချိန်ကျမှကျမတို့ကပို့ပြီးတော့အလှပမှာပို့ပြီးတော့ထိရောက်မယ်လို့ထင်ပါတယ်ကျမအနေနဲ့ကကျမကအိမ်တော်ရှင်ပြည့်စုံသွားတယ်လို့တော့မဟုတ်ဘူးရှင်ကျမတို့လူဘဝကတော့ပြည့်စုံတယ်ဆိုတာတော့မရှိပါဘူးအဲကိုမှာပေါ့နော်တိုးတက်ခြင်းနဲ့စိတ်ရှိရင်ရှိတဲ့လောက်ကျမတို့မှာဟိုပို့ပြီးတော့စူးစမ်းရပါတယ်ပို့ပြီးတော့အားထုတ်ရပါတယ်ပြီးပြည့်စုံတယ်လို့တော့မရှိပါဘူးရှင်လက်ရှိအခြေအနေမှာလည်းကျမအနေနဲ့ကတော့စူးစမ်းနေသေးပါရှင်မိသားစုဝင်တွေကဒီမှာမရှိပါဘူးကျမမိသားစုဝင်တွေကရှမ်းပြည်မှာပါရှင်ဟုတ်ကဲ့ရှင် single mom ပါရှင်ကျမကပေါ့နော်အခုဒီကျမကျမ်းမာအောင်နေတာလဲကျမသားသမီးတွေအတွက်ပါပဲကျမကလက်ရှိမှာပေါ့နော်အမျိုးသားမရှိဘဲနဲ့ဒီကလေးတို့ထိန်းသိမ်းစောင့်ရှောက်ရတာဖြစ်တဲ့ကိုကျမ်းမာမကိုဒီသားသမီးတို့ကောင်းကောင်းမွန်မွန်ထိန်းသိမ်းစောင့်ရှောက်ရမယ်လို့ကျမစိတ်ထဲမှာအမြဲတမ်းမှတ်ထားပါတယ်။အဲကြောင့်ကျမကိုကျမကျမ်းမာအောင်နေပါတယ်။ကျမကိုကျမယုံကြည်မှုရှိအောင်ပို့ပြီးတည်ဆောက်ပါတယ်ရှင်။ Iron Organization ကနေနောက်ထပ်နော်ကြီးမှုကျင်းပပြီးတော့ပြုလုပ်သွားမယ့်ပွဲတွေကတော့မြန်မာပလာဇာပြီးရင်တောင်ကူတောင်ကြီးမန္တလေးပြည်အဲ့ဒီနေရာတွေမှာ9နေရာမှာ10လပိုင်းနဲ့17လပိုင်းတွေမှာသူတို့ရဲ့ပွဲတွေကိုဆက်လက်ပြီးတော့ကျင်းပသွားမှာဖြစ်တဲ့အတွက်လာရောက်ပြီးတော့ဈေးပွဲတော်မှာပေါ့နော်ပါဝင်ခြင်းနဲ့ကုမ္ပဏီတွေအနေနဲ့ IS ကုမ္ပဏီနဲ့ဆက်သွယ်နိုင်ပါတယ်ရှင်။